မြန်မာဆိုင်မှာရတဲ့အစအစာတွေကတော့အဆုံးပါပဲเนาะမြန်မာပြည်ရောက်သွားသလိုပဲဆေးမျိုးစုံလည်းရှိတယ်။ဤချကွေးတို့ပလာတာတို့အားလုံးလည်းရှိတယ်။ပြီးတော့ပဲပြုတ်တွေလည်းရှိတယ်။ပြီးတော့ငရုတ်တီးကျော်တွေကအိမ်သုံးပစ္စည်းအစအဆုံးပေါ့เนาะမြန်မာပြည်ရောက်သွားသလိုပဲအကုန်လုံးရှိတယ်မြန်မာပြည်သုံးတနခါတို့ရေမွေးတို့အကုန်လုံးရှိတယ်။ပြောအုတ်ခောက်ခံနေလည်းရှိတယ်အကုန်လုံးတန်နေပေါ့နော်မမခောက်ဆွဲကြောက်ပါတွေလည်းရှိတယ်ကြာစံပြီးတော့မလေးအတုံးဆောင်ပစ္စည်းလည်းရှိတယ်နော်အဲပြီးတော့မလေးဟင်းခတ်မုတ်မှာကြိုက်တဲ့လူတွေလည်းအဲ့မှာမလေးဟင်းခတ်မုတ်ဝယ်လို့ရတယ်ပြီးတော့ပဲမျိုးစုံကြာစံချက်ငပီတောင်းမြင်ငပီငြုတ်တီကျော်အစုံပဲရှိတယ်အဲ့ဒီမှာဆိုလို့ရှိရင်နောက်အမျိုးသမီးတွေအချင်းကြိုက်လို့ရှိရင်အချင်းတုပ်လေးတွေလည်းဝယ်လို့ရတယ်ပြီးတော့ငရမ်းကြောက်အပြဲကြောက်စတဲ့ခြောက်ချမ်းတွေလည်းဝယ်လို့ရတယ်ပစုံကြောက်တွေလည်းဝယ်လို့ရတယ်အဲအေးမျိုးစုံလည်းရှိတယ်ညမာပီရရှက်လည်းရှိရပေါ့ညမာပီရရှက်ဆိုလို့ရှိရင်အဲခြောက်လုံးပါတကက်ကို၁၁ချက်လာမသိဘူးရှိတယ်အဲအကတ်လိုက်ဖားလိုက်ယူမယ်ဆိုလို့ရှိရင်35ချက်လား32ချက်လားမသိဘူးရှိရပေါ့နော်အဲငားတွေပစုံတွေလည်းရောင်းတယ်ပြီးတော့အဲ့ဒီမကောင်းညင်းချက်တော့တွေပါလေတွေးလိုက်တယ်ခောင်းညင်းချက်တော့တို့ပြောင်းမှုအစိမ့်တို့အဆုံးမဲ့ဘာရဘာလို့ချင်းလဲအကုန်ရှိတယ်ပြီးတော့အသားလုံးတွေလည်းရှိတယ်ဟာလာပါတဲ့အသားလုံးတွေပေါ့နော်အမ်ငဖယ်လုံးတို့ပါတော့ပေါ့စီနဲ့ကြော်စားလို့ရတာပေါ့ညမနိုင်ငံမှာလမ်းပေးမှလေအကြော်လေးရောင်းတာလေအဲမလေးရှားမှာဆိုတော့အီကန်လို့ခေါ်တာပေါ့အဲ့လိုအလုံးလေးတွေပေါ့အဲအဲ့ဒါရှိတယ်ပြီးတော့အစီချာကော်ဖီတွေလေကော်ဖီပေါင်းမျိုးစုံကက်စီယန်ကွစ်ကာအိုးတောင်ကော်ဖီအကုန်ရပါတယ်ပေါ့နော်အစီချာကော်ဖီထုတ်လဲရောင်းတယ်သူညမပီကလက်ဖက်ချောက်အမျိုးစုံအစာရတယ်ပြီးတော့ဇလုံးကြီးဟင်းနဲ့ထုတ်တွေလည်းရတယ်အားလုံးကတနတ်ရှင်းရှင်းလက်လက်ဆက်ဆက်ပဲဆိုင်လေးစားကြတော့ Harvester Asia Market ဖြစ်ပါတယ်နာရှိဗီမြို့မှာရှိပါတယ်နာရှိဗီမြို့မှာရှိပါတယ်အူပါနဲ့သွားမယ်ဆိုလို့ရှင်တော့အနည်းဆုံးအမိနစ်20 30လောက်တော့မောင်းသွားပါမယ်ပေါ့နော်အဲအဒီမှာသူကဆိုင်ပွင့်ချိန်ကမနက် 9:00 နာရီကနေပြီးတော့ည 8:00 နာရီထိဖြစ်တယ်အဲအဲ့ဒီမှာငွေလွှဲလို့လည်းရတယ်ညီမနိုင်ငံကလည်းငွေလွှဲလို့ရတယ်ပေါ့နော်ဒီနေ့လွှဲရင်မနက်ဖြန်ရောက်မယ်လွှဲစီရောက်တဲ့ညီမပြည်သားတွေသွားဝယ်ခြင်းလို့ရှိရင်ဆိုင်လေးစာလေးလမ်းညွှန်ပေးလိုက်တဲ့ဆိုင်လေးစာ Harvester Asia Market လို့ Google မှာရိုက်လိုက်ပြီးတော့အဲ့ဆိုင်လေးစာတန်းသွားလို့ရပါတယ်